တလူစားပါမျိုးတော့ဖေကျွန်တော်အခုလက်ရှိမြင်နေရတဲ့ပဲ Facebook မှာဂျင်းထည့်တယ်ပဲ Facebook မှာအတုပဲနာမည်အတုတွေလုပ်ပြီးဂျင်းလိုက်ထည့်နေကြတော့ကျွန်တော်ကမျက်ဝူးရှင်ပါ Facebook မှာနာမည်တူမြင်တိုင်းဟိုကထင်အောင်ထင်အောင်ဖြစ်အောင်လုပ်တဲ့လူတွေကိုကျွန်တော်ကမသိတဲ့ညီရှင်ညီမရှိတွေကိုလုပ်ပြတယ်ပါကျွန်တော်အာဂန်ဆိုနေတဲ့ပေကိုကျွန်တော်ဖြဲပြီးရတစ်ခါတည်းအောင်ညီမရှိနာမည်နဲ့ကျွန်တော်ကလည်းအသုံးပြုလုပ်ပြပါမယ်နာမည်ရှင်းပေးတယ်ပဲကျွန်တော်ရဲ့ page နာမည်ကိုရှင်းလို့ပေါ့ကွာအာဂန်ဆိုနေတဲ့ပေကိုကျွန်တော်ရှင်းပါဘူးရှင်းပြီးတစ်ခါတည်းအောင်ရဲ့ညီမရှိနာမည်ကိုကျွန်တော်အသုံးပြုပြပါဘူးကိုနာမည်အတုတီဘော်ဒီကျွန်တော်တို့ရဲ့စာရုပ်အတုတီလုပ်တဲ့နည်းကိုပဲနာမည်မြင်တိုင်းဒီစကွန်လိုက်ဆိုပဲစကွန်လိုက်နဲ့သူကပြန်စကွန်နဲ့တင်လိုက်တဲ့ကနာမည်မြင်တိုင်းကိုလိုက်ယုံလို့မရပါသူရဲ့မူရင်းကိုလိုက်ရပါဘူးဒီခါမှယုံကြည်ရပါဘူးဒါဆိုအတူဟိုစကွန်လိုက်ဆိုမြင်တိုင်းယုံကြည်လို့မရဆိုကျွန်တော်ပြတ်ကြပါအဲနိပညာပိုင်းပြတ်တယ်ပဲဟိုပိုလူရှင်နိပညာအတိရဆရာသမားတွေကကြော်လောက်လိုက်ရပါတယ်မတိတဲ့ညီညီမရှိသည့်တွေကိုဘူးသူရအဖျားကြီးပဲတင်ပြီးကြပါကျွန်တော်ဆရာကြီးလို့မဟုတ်ပါရဲ့ကိုတိတလောက်တက်တလောက်နဲ့ကျွန်တော်လုပ်ပြီးကြလုပ်ပြတ်ကြပါကွာကျွန်တော်ကအာဂန်ဆိုနနာပေကိုဖြဲပြီးတစ်ခါတည်းညီမရှိအကောက်ပါယူပြီးသူ့နာမည်ကိုကျွန်တော်ရဲ့ page မှာကျွန်တော်ပြန်တင်ဖို့နာမည်ရှင်းပေးတဲ့ပဲသူ့ရဲ့အခုသူ့နာမည်ကိုကျွန်တော်ကဖြဲဖို့ဖြဲပြီးကျွန်တော်ရဲ့ဒီတနာကကျွန်တော်ဖြဲခဲ့တဲ့ page မှာကျွန်တော်ကတန်ပြန်တင်ဖို့တဲ့ပဲအခုနာမည်ပြန်ဖြဲနေနာမည်ရှင်းတဲ့ပဲနာမည်ရှင်းဆိုအတုလို့သာအတုလို့တဲ့အတုလို့တဲ့ဆရာဆန်သမောတွေတိုးစော်တွေပြတဲ့ပဲအမေပေါ်နိုင်မြင်မြင်နဲ့စခွင်ရဲ့မြင်တိုင်းယုံကြည်လို့မရဆိုပြတာ။အမကျွန်တော်ဒီ Facebook အတူလို့ဆိုပြင်ကိုကျွန်တော်ကဒီဆက်ရုပ်တွေမှာလေဒီစိုက်တုံးလို့လမ်းမလို့အတူယူလို့ရပါတယ်။လက်လို့ယူလို့ပဲ။ဒီပေါ်ကျွန်တော်ကဒီပေါ်နိပညာရှင်နဲ့လှုပ်ဆိုတဲ့လူတိုင်းအခုခက်တဲ့မီဒီယာရောက်တဲ့ရှင်မှာကျွန်တော်ကဒီအားလုံးသူကတိုးတက်တဲ့ခိုင်မှာအမမြင်နေဝင်တာစခွင်ရဲ့ဆိုယုံကြည်လို့မရပါဘူး။အတူတည်းမျောနေပါရဲ့အတူလို့ဆိုရှိတယ်ကျွန်တော်ကအတူအစိုက်ကိုခွဲခွဲပြတာပါကွာကျွန်တော်ရဲ့သူ့နာမည်ကိုရှင်းပြီးကျွန်တော်တနာဖြတ်လိုက်တဲ့ page နဲ့မှာကျွန်တော်ထည့်ရဖို့ထည့်နေဆိုအခုကထည့်နေပဲအစပြလေအစပြတော့ကျွန်တော် organize ပြီးကျွန်တော်ဒီဘက်ခန်းမှာဒန်းဒီဒန်းကိုနှဲ့ရပေါ့ဒန်းကိုကျွန်တော်ကဒီဘက်ခန်းမှာဒန်းတွေ့ပါလားDONE DONE ပါ DONE DONE ကိုကျွန်တော်ကနှိုက်ပြောနှိုက်ပြီးကျွန်တော်ကဟိုတူလားဘယ်ခံဒီဆေးကိုနှိုက်ဒါနှိုက်ပြီးကျွန်တော်ကဒီမှာဂလီစီစစ်ဂလီစီနှိုက်ပုံနှိုက်โอเคနှိုက်ပဲအခုနှိုက်ပြီးကျွန်တော်ကအပြင်ကိုကျွန်တော်ဒီကူဂီမှာရှာရပါတယ်တက်ပုံဒီမှာကျွန်တော်တနာကလောက်ခတဲ့ပုံတွေမှာဒီမူရင်းမိုက်တူပဲဒီမိုက်တူကျွန်တော်မူရင်းပြတ်မယ်ကျွန်တော်လက်ရှိအကောင့်ရဲ့မူရင်း page ရဲ့မူရင်းနာမည်ရေတနာကမိုက်တူမကိလုံးဝမသိတာရေကျွန်တော်ကနောက်တစ်ခုလုပ်ဖို့ဒီဆာရုပ်ဒီစိုက်တုံးအတုလို့ဆိုပဲဆာရုပ်ကကိုဒီစိုက်တုံးမြင်မြင်လေးယုံကြည်လို့မရဘူးဆာကအမျိုးမျိုးရုပ်ပဲအတင်းရတဲ့အဝန်ဒီလူနဲ့ပတ်သက်လို့ထိခဲ့လို့တဲ့ဆာသားရေးရှင်ဖို့သူကမရေးတော့ဒီစိုက်တုံးမြင်နေအော်ဒီဖွေးစည်းထုတ်ပေါ်လို့ဆိုတော့မဖက်နိုင်ဘူးပေါ့ဒီတင်ထားတဲ့မူရင်းကိုကျွန်တော်လိုက်ရအောင်ပေါ့အခုကျွန်တော်ဒီခုဒီဒီဇိုင်းတုံးကိုကျွန်တော်ဖြည့်ပြီးကျွန်တော်နောက်ထပ်ဒီဇိုင်းတုံးကိုထည့်ပါရယ်ဒီဇိုင်းတုံးအတုလို့တပဲအတုလို့တုံးကိုကျွန်တော်ဖြည့်နေပါရယ်ဖြည့်နေပြီးကျွန်တော်ကအတုလို့နေရေးစဖြည့်ပြီးနောက်ထပ်ဒီဇိုင်းတုံးနေရင်းမှာဆက်ထိုးဖို့ဆိုပါကျွန်တော်အခုဖြည့်နေပါရယ်ဟိုဒီဇိုင်းတုံးဖြည့်ပေးပါရယ်ဖြည့်ပေးကျွန်တော်ကဒီအောက်ကနာအဖြူကိုရေးဖြည့်လိုက်ရပုံနေတဲ့ကိုကျွန်တော်ကဖြည့်လိုက်နေအောင်ကျွန်တော်ကစီးပြန်ဖို့ဆိုပါရမကြီးမသိအောင်လုပ်ပဲကိလိုက်ကြီးစာတော့တိုင်းအဲဒီတော့ကျွန်တော်ကပို့လိုက်တာစီးပြန်ပို့လိုက်ပဲအဲနှခါလုံးမှသူကအောက်ကအရေးအရှိပို့အရေးရှိပြောလိုက်ခါအောင်လုံးအဖြူတင်းရယ်ဘလာစားဘလာစားဝအတိုင်ရမယ်ဒီကျွန်တော်အဲ့ဒါကိုပြန်ဖြစ်တော့ဟိုအထက်ကမှအမေးစိတ်ရှိကိုထပ်ဖြစ်ဖို့တဲ့ဟိုအမေးစိတ်ရှိတော့အမေးစိတ်ရှိကိုကျွန်တော်ဖျက်ဖို့မေးစရှိပါအလုံးပုံဖေးဖို့တော့ကျွန်တော်ကအဲ့မှာပေါ်ဒီယိုစီစီမှာကျွန်တော်ကဖျက်ဖို့ဆိုပြီးပါတယ်ဒီစတိနဲ့ကျွန်တော်အသုံးပြရပါတယ်ဒီစကို EC ကကျွန်တော်ပြတ်ပါဖို့အကူကအင်းပြတ်တယ်ပဲအထင်မြင်မှားနေရတဲ့စတိကိုကျွန်တော်ကမမှားရအောင်ဆိုပြီးအောင်းသူ
မြန်အောင်ဆိုကျွန်တော်ကလည်းပြန်ဖြည့်ပဲဒီအထက်အဆက်ရှိပြောခဲ့ပါရဲ့တရားလည်းဆိုကျွန်တော်ကနာတရားလည်းမကင်းနှက်ခက်ကြည့်ရပြီးကျွန်တော်ဒီပြီးရင်းနေမှာဒီဇိုင်းလို့နောက်တော့ဒီဇိုင်းလို့ကိုဆက်ထိုးပြီးကျွန်တော်ကတခါတစ်စက်လုံးပဲဟိုဒီဇိုင်းလို့မဟင်းလေရဒီဇိုင်းလို့မဟင်းလေကျွန်တော်ကတခါတစ်စက်လုံးကျွန်တော်ရင်းနေမှာဆက်ထိုးပါကျွန်တော်ကတေးရအောင်လို့တပ်ပုံကြည့်ရပဲဒီကျွန်တော်ဒီအောက်ဆုံးမှာအောက်ဆုံးကနှိုက်ပြီးကျူရီဂိတ်လေယာလေယာအသိပ်ဖို့သာကျူရီဂိတ်လေယာပြီးကျွန်တော်ကနာဟိုကပရရှုတ်လေယာပဲလေယာနှိုက်ပြီးကျွန်တော်နောက်ထပ်တပုံဟဲခုန်ပြုတ်လာပါရဲ့ပြမစကြီးဆာယုတ်ဆာယုတ်အမ DMV တတင်းထလာပဲ DMG တတင်းထလာကကျွန်တော်ဒီဇိုက်တုံးကိုဒီဇိုက်တုံးကိုကျွန်တော်ယူလို့တော့ပါဒီဇိုက်တုံးကျွန်တော်ဖြည့်ပြီးဒီမှာအဲဒီဖြည့်လိုက်ပါဖြည့်ပြီးကျွန်တော်ဒီဇိုက်တုံးပွတ်တော့ပါရဲ့ဒီတနာလောက်ခတဲ့နေအောင်ကျွန်တော်ကယူလိုက်တယ်အဲရှေ့ဖြစ်လာရေစကိုကျွန်တော်ကနော်ဒီဇိုင်းလုံးအတုလို့တော့အတုလို့လို့နေကိုကျွန်တော်ပြရတာပါဒီဇိုင်းလုံးလေးအတုလို့လေးရယ်လေအကောက်လေးတုလို့လေးရယ်ဆိုတော့ကျွန်တော်ကနာဟိုလာအမျိုးကိုမြှောက်ဝေပြီးစလောပါအမျိုးကိုလေးလာခဲ့ရပါအမျိုးကိကိပြီးရတဲ့အမျိုးအလုံးကိုကျေတုတင်ပါရဲ့လို့ကျွန်တော်လေးတန်းနေဆုံးလောက်ဝီနေပဲမောင်ရဲမမဟင်အောင်ဆိုပြီးပြတ်သွားဟိုဒီဇိုက်တုံးမြင်နိုင်ဒီဇိုက်မြင်နိုင်ကိုလုံကြည့်လို့မရဆိုပြတ်သွားပါဟိုဒီဇိုက်တုံးကိုကျွန်တော်အတူလုပ်ပေးရပါတနားကနေနဲ့လုံအောင်မတိတ်တက်ခိုင်းလိုက်ပါနောက်ဘေးနားမှာစီးမို့ပဲဒီစီးနဲ့အစင်းအောင်ရှိဖို့ဆိုရင်ဒီကျွန်တော်ဖြည့်ပေးတော့ရေးဒီဖြည့်တော့ပါစီးရမြောင်းနေတဲ့ကျွန်တော်ရှင်ရပါတယ်။အဲကျွန်တော်ဒီဇိုင်းလုံးဘေးနားစရိအရေးပဲ။မသိအောင်ပြဖြစ်။မကဒီဇိုင်းလုံးအတုလို့ဆိုသိတာတီလို့ကြောက်လို့ပဲ။မသိအောင်ကျွန်တော်ဖြစ်ရတော့။ကျွန်တော်ကဆက်ပြီးကျွန်တော်ကနာအပြင်းထွက်နေကြပါပဲ။ဘုံကိုကျွန်တော်ကပြရပါဘော။ကလေးစီဘယ်နိုင်ပြီးကျွန်တော်ကဟိုမှာကျွန်တော်ကအထက်အပြင်လောအပြင်မှာကျွန်တော်ကအဆက်နဲ့တူကျွန်တော်ပြရပါတော့တော့လဲရပါတပ်ပေါ်တပ်ပေါ်အကူမလာအကူမရောက်လာနည်းနည်းရေတော့ဒီမှာလှုပ်ထွက်စပိုင်းလှုပ်ထွက်စဒီသာမူရင်ကျွန်တော်မူရဲပဲ။ညာလုံးထစားစိတ်တော့ပဲ။မတိပတာပဲ။ဟဲ့လား။အောက်လုံးကမျိုးကျူးတယ်မာရဲ့လို့အတူအရောင်းဒီကိုမြင်တိုင်းတစိတ်တော့မြင်တဲ့ယုံကြည်လို့မရဆိုကျွန်တော်ပြရတာပါ။အောက်လုံးကျူးပြန်ပါမျိုးကိရှုပ်ပြီးတဲ့တွေ။